အလုံးပဲမင်္ဂလာပါရှင်မြစ်ချနာတရင်ချန်နေရဲ့စံရိုင်းလာ6ရက်နေ့ရေဒီယိုစီစဉ်အောင်တက်ဆက်ပြတော့မှာဖြစ်ပါတယ်မြစ်စုံအထက်တရားဆုပ်ကြီးရောအကလင်းရီတွေအတွက်ခကွေစိတ်ထုံးနဲ့ပေးမိစေဝင်ထောင်းနေမှရှိရကြောင်းမိုင်းတုံးစိတ်ကြောလောက်ဝဲတဲ့မြစ်ချနာမျိုးပဲတော့ရောက်ထုံးနဲ့နေရပါတယ်ဘုံမုံမျိုးတွေအတွင်းကအရာဝတီမြစ်တစ်ဖက်ကံကကြေရော်တွေကိုစစ်ကောင်စီကနေတိန့်ဆောင်ကြဖို့ပြောဆိုခဲ့တာကြောင့်ဒေသခံတွေနေဆရာနေရာတွေကိုတိန့်ဆောင်နေရပါတယ်အင်းတို့ကြီးဒေသကနိုင်ငံခါချောင်းမှာဆရာနေရာကြီးတွေအုံပြုပြီးညညမပြတ်ရွှေသူပေါ်တာတွေကြောင့်ရွှေရီစီဝင်နာများလာတဲ့အတွက်လေယာဆက်ပြူရေးလုပ်ငန်းတွေမှာအခက်တွေ့လာမှာကိုဒေတာခန့်တွေစိုးရိမ်နေပါတယ်။စာရိတ်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။မြစ်ချနာသတင်းချန်နယ်ရဲ့အချိန်ပေါ်ပါတာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုလည်းညနေ6နာရီကနေ6နာရီခွဲထိလိုင်းတူ16မီတာ7.3မီဂါဟက်စ်ကနေနေစဉ်ဖမ်းယူနာဆင်နိုင်ပါပြီ။တရားစုပ်ကြီးရောကလင်းငယ်တွေအတွက်ကောက်ွေးစိတ်ထုံးနှံပေမေးစေဝင်ထောင်းနေမှရှိရကြောင်းမိုင်းတုံးစိတ်ကြော်လာဝဲတဲ့မြစ်ချနာမျိုးပဲတော်ရောက်ထုံးနှံနေရတဲ့အကြောင်းထရေးစာတင်ဆက်ပေးမှာပါ။မြစ်ချနာမြို့နယ်မြစ်ဆုံအထက်တရားစုပ်ကြီးရောကကလင်းငယ်တွေအတွက်ကောက်ွေးစိတ်ထုံးနှံပေမေးစေဝင်ထောင်းနေမှရှိတာကြောင်းမိုင်းတုံးစိတ်ကြော်လာဝဲတဲ့မြစ်ချနာမျိုးပဲတော်ရောက်ထုံးနှံနေရတယ်လို့သိရပါတယ်။တရားစုပ်ကြီးရောအနီးကရွာတွေဖြစ်တဲ့ Nsop 49 Mile 19 ပညာစုပ်လေဝါယံဖုန်အင်စားတဲ့ကျေးရွာတွေကလည်းတရားစုကျေးရွာမှာသာကာကွယ်ဆေးလာရောက်ထိုးနှံကြပေမဲ့အာဏာသိမ်းပြီးတဲ့နောက်ပိုင်းကနေစပြီးမထိုးနိုင်ကြတော့တာဖြစ်တယ်လို့လည်းသိရပါတယ်။ကျေးလက်ဆေးခတ်မှာလည်းအာဏာသိမ်းပြီးတဲ့နောက်ပိုင်းကနေတာဝန်ကျဝန်ထမ်းတွေမရှိတော့တာကြောင့်ကလေးတွေအတွက်ပေါင်ချင်းချင်းပေးတာကာကွယ်ဆေးထိုးနှံပေးတာနဲ့တန်ချဆေးတိုက်ကျွေးတာတွေကိုလာရောက်ပြုလုပ်ပေးစေလိုတယ်လို့ကလေးမြခင်သူကမြချင်းတဲ့တင်းချာနေကိုအခုလိုပြောပါတယ်။那搞过些不弄路土块，让我染上我带。搞过些嘞，没土家嘞，土里边说了，撇起那了，谁土那破，谁背谁土背破破。အထက်ပါဒေသခံမြခင်တူဦးရဲ့ပြောပြချက်အရတနစ်ကနေနနစ်အရွယ်ကလေးအချို့ဟာ35မိုင်လောက်ဝေးတဲ့မြချနာဘက်ကိုပထမအကြိမ်ကာကွယ်ဆဲသွားရောက်ထိုးနှံသူတွေလည်းရှိတယ်လို့ဆိုပါတယ်။တရားစုကျေးရွာကနေမြချနာဘက်သွားမယ်ဆိုရင်ကားခအတော်အပြန်6000လောက်ကုန်ကြတာကြောင့်လက်ရှိစာဝတ်နယ်ရဲ့အခက်အခဲရှိနေတဲ့ဒေသခံပြည်သူတွေဟာအခက်တွေ့နေကြတယ်လို့သိရပါတယ်။အထက်ပါကျေးရွာအတွင်းကာကွယ်ဆဲမထိုးရသေးတဲ့ကလေးတွေအများအပြားရှိပေမဲ့အတိအကျခံမှန်ပြောဆိုဖို့ခက်တယ်လို့ဒေသခံကပြောပါတယ်။တရားစုပြည်ရွာဟာမြစ်ဆုံအထက်ပိုင်းမှာတည်ရှိပြီးအင်ဂျင်နီယာဝန်ကျင်လူဦးရေ1000လောက်ရှိပါတယ်။ဘမုံမျိုးနဲ့အေယောဒီမြစ်တစ်ဖက်ကံကကြေးရွာတွေကိုစစ်ကောင်စီကနေတင်ဆောင်ကြဖို့ပြောဆိုခဲ့ပါတယ်။ Grace ကပြောထားတာပါရှင်။ဘမုံမျိုးနဲ့အေယောဒီမြစ်တစ်ဖက်ကံကကြေးရွာတွေကိုစစ်ကောင်စီကနေတင်ဆောင်ကြဖို့ပြောဆိုခဲ့တာကြောင့်ဒေသခံတွေမှာနှိစက်ရနေရာတွေကိုတင်ဆောင်နေရပါတယ်။ပြီးခဲ့တဲ့2022ခုနှစ်ဒီဇင်ဘာလ30ရက်နေ့ညပမော်မြို့နယ်အေဝတီမြစ်တဖက်ကံကထီလင်းကျေးရွာကောင်ကြရံကျေးရွာဘက်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ဘက်ကနေလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အချိန်ဒေသခံတွေထိခိုက်ဒဏ်ရာရရှိခဲ့ပြီးနောက်စစ်ကောင်စီဘက်ကနေဒေသခံတွေကိုကျေးရွာအတွင်းကတင်းချောင်ချဖို့ပြောဆိုခဲ့တယ်လို့ဒေသခံသူကမြစ်ချနာသတင်းချန်ကိုပြောပါတယ်။အေးအချင်းမျိုးထောက်ချုံးနေတာထောက်မှုအုံထောက်ကြံဘက်ကပောင်းနေသူတို့လည်းပြောင်းခိုင်းတာကိုမပြောင်းရင်ပြန်ပစ်မယ်လို့ပြောတယ်ပါတိုက်ပွဲမှမရှိပဲလေရင်နဲ့ပြလို့တရားရတဲ့သူအရထွက်ပြေးတဲ့သူအပြင်းနဲ့ခနေတယ်။ဒါအပြင်လက်ရှိအချိန်အဆိုပါဒေတာဘက်ကထွက်ပြေးတင်းဆောင်လာတဲ့ဒေတာခန်တွေအနေနဲ့ပမော်မြို့နယ်အတွင်းကဖျားချောင်းဝင်းတွေနဲ့နီးစပ်သူတွေစီမှာတင်းဆောင်နေကြရတယ်လို့ပမော်ဒေတာခန်သူကဆက်လက်ပြောပါတယ်။နောက်အခါမှန်းကြီးရဲ့အခါမှန်းကြီးရဲ့တင်ပုံကြီးခုဘက်ကသူတွေအကုန်လုံးရှောင်ခိုင်းလို့ရဲကျမတို့အေဘီဖျားချောင်းဝင်းမှာအပြည့်ပဲလို့ပြောနေကြတယ်။လက်ရှိအချိန်မှာတော့ထွက်ပြေးတင်းဆောင်လာတဲ့လူဦးရေနဲ့ဘေးရွာတွေကိုတင်းဆောင်ခိုင်းတာလေးဆိုတာကိုတော့တိတိကျကျမသိရှိရသေးပါဘူး။ဖကမျိုးစစ်ကောင်စီဗျူဟာကုန်းကနေနေတိုင်းနေပါဆိုတဲ့လိုလက်နဲ့ကြီးရုံနဲ့ပြစ်ခတ်လေးရှိပြီးလုံခင်ကျေးရွာဘက်ကိုပြစ်ခတ်မှုပုံများလာပါတယ်။ရူဆန်ကပြပို့ထားတာပါ။ဖကမျိုးစစ်ကောင်စီဗျူဟာကုန်းကနေတိုင်းနေပါဆိုတဲ့လိုလက်နဲ့ကြီးရုံနဲ့ပြစ်ခတ်လေးရှိပြီးအခုရက်ပိုင်းမှာတော့လုံခင်ကျေးရွာဘက်ကိုပြစ်ခတ်မှုပုံများလာတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီစစ်ကောင်စီဗျူဟာကောင်ကနေညအချိန်ရောက်လာတိုင်းမော်ပုံဖားပြင်ဆားတဲ့ကျေးရွာဘက်တွေကိုပြစ်ခတ်လေးရှိပေမဲ့အခုနောက်ပိုင်းမှာတော့လုံခင်ကျေးရွာဘက်ကိုပြစ်ခတ်နေတယ်လို့ဒေသခံတို့ကပြောပါတယ်။လုံခင်ဘက်ကအဓိကအဲ့ဒါနည်းနည်းမင်းနေတဲ့ဘက်ရှိတယ်။ပုံမှန်ကတော့ကျွန်တော်ဒီမော်ပုံဘက်ဖားပြင်ဘက်ကိုပြစ်တာအခုနောက်ပိုင်းအဲ့လုံခင်ဘက်ပဲဦးတည်သူတို့ဗျူဟာကောင်ကနေလမ်းလမ်းထူညခုနှစ်နာရီလောက်၆နာရီခုနှစ်နာရီလောက်ဆိုတော့ထူပြီးအတန်ကြာပြီ။၃-၄ချက်တော့ပုံမှန်ထူထူတယ်၄ချက်မင်းည၃ချက်ကြာတာဖကမျိုးကဗျူဟာကုန်းအပြင်မစွတ်ပြန်ထောင်အနီးကတပ်စခန်းတွေကနေလဲစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်လေးရှိပြီးလုံခင်ကျေးရွာအပါအဝင်မော်ပုံကျေးရွာဆန်ခါကျေးရွာစတဲ့ရွာတွေဘက်မှာမကြာခဏဆိုသလိုလက်နက်ကြီးကြားရောက်ပောက်ကွဲမှုတွေဖြစ်ပြီးအရတားပြည်သူထိခိုက်မှုတွေလည်းရှိနေပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ30ရက်နေ့ကလည်းဆန်ခါကျေးရွာကခရီးရန်ဖျားချောင်းဝင်းထက်မှာစစ်ကောင်စီပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့ပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။
ကချင်ပြည်နယ်လူတော်ရုံရှိရလန်းကိုစီတန်ကီပုံကြီးတွေနဲ့တားထားတာကြောင့်ဒေတာခံဗီဒီယိုတွေတော်ရေးလာရေးမှအဆင်မပြေဖြစ်နေတဲ့အကြောင်းနောက်မျိုးမြတ်နေရာသက်ဆက်ပြီးမှာပါရှင်။ကချင်ပြည်နယ်လူတော်ရုံရှိကလန်းကိုစီတန်ကီပုံကြီးတွေနဲ့ကားထားတာကြောင့်ဒေတာခံဗီဒီယိုတွေတားလာရအဆင်မပြေဖြစ်နေပါတယ်။မရတော့ဒီကူရှာတော်သားမကျော်ရှာနီဝါတော့တယ်လားဟိုတလောကတော့ဒီတိုင်းမေးတတာတဲ့အတွက်သူများတွေတော်တိုင်မိကြတယ်မနေ့တနေ့ရစပြီးရောင်ပြန်တာမျိုးစံကေမော်တော်ကားတွေမိထိုးလိုက်ရင်ရောင်ပြန်တာမျိုးစတေကာကလိုက်ပြီးအဲ့ဒီတူတူရုံရှိလန်ကိုစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမြောင်လိုင်းကချင်းပြည်နယ်ကိုမရောက်လာခင်တရက်အလို့ဒီဇင်ဘာလ12ရက်နေ့ကစပြီးပြေးလိုက်တာဖြစ်တယ်လို့သိရပါတယ်စီကောင်စီအာဏာသိမ်းလိုက်တဲ့နေ့ကစပြီးမြစ်ကျနမြို့တွင်ကထောက်ရှိရှေလန်ပတ်စပို့ရုံရှိလန်မြို့မရေးစခန်းရှေလန်ပင်နေရေးရုံးရှိလန်းအမတ်နှစ်ရေစခန်းရှိလန်းတွေနဲ့အခြားမြို့ဝင်ထွက်လန်းတွေတသားတွေစတဲ့လန်းတွေကိုအသားစီးအမျိုးမျိုးနဲ့ရေးတွေစစ်သားတွေစောင့်ကြပ်ထားပါတယ်။အင်းတို့ကြည်ဒီရာကနိုင်ငံခါချောင်းမှာဆေးရန်တရားကြီးတွေအသုံးပြုပြီးနေညာမပြတ်ရွှေသူဟာတွေကြောင့်လေယာစိုက်ပျိုးရေးလုပ်ငန်းတွေမှာအခက်တွေလာမှောင်ဒေတာခန့်တွေဆိုးရိမ်နေတဲ့အကြောင်းကျွန်မမိုင်းနီယာသက်ဆက်ပေးမှာပါရှင်။အင်းတို့ကြည်ဒီရာကနိုင်ငံခါချောင်းမှာဆေးရန်တရားကြီးတွေအသုံးပြုပြီးနေညာမပြတ်ရွှေသူဟာတွေကြောင့်ရွှေရည်စီဝင်အောင်များလာတဲ့အတွက်လေယာစိုက်ပျိုးရေးလုပ်ငန်းတွေမှာအခက်တွေ့လာမှာကိုဒေတာခန့်တွေဆိုရင်းနေပါတယ်။အရင်ကရေချိုးအဝတ်လျှော်တွေပြုလုပ်ရခဲ့တဲ့နိုင်ငံခါချောင်းမှာရွှေရည်နဲ့ဒီစီအင်ဂျင်ဝိုင်းတွေရောပြီးစီစဉ်လာတာကြောင့်အသုံးပြုလို့အဆင်မပြေတော့တာအပြင်အဲ့ဒီချောင်းရည်ဟာလေယာလုပ်ကိုင်းသူတွေအတွက်အရေးပါတဲ့ချောင်းဖြစ်တဲ့အတွက်လေယာလုပ်ငန်းမှာအခက်ခဲကြုံတွေ့လာနိုင်တယ်လို့လုံးလုံးချေရောဒေတာခန့်သူကမြစ်ချနာတင်ကြတဲ့ကိုပြောပါရယ်။ဘာမင်းပမိုင်းမဆလုံးခေါ်ချက်ယူလောင်ပမိုင်းမဆလုံးရေကမျက်နှာတိလို့မရတော့ဘူးဝက်စာကျွေးဖို့တောင်တုံးမရတော့တာနလားလောက်တော့ရှိလာပြီရွှင်ရည်စီးတာကရွှင်ရည်နဲ့ဒီစိအင်ဂျင်ဝယ်ရောပြီးစီးသွားတာလေယာလုတ်တဲ့သူတွေကအဓိကတုံးတဲ့ရေဟုတ်တယ်ဒီနေ့ကတော့ရေပြောင်းပါသူတို့အရန်ဆုပ်ယူတော့မိုးကလည်းပြန်မစောဆိုရင်ကျွန်တော်တို့လေလုတ်တဲ့သူတွေဘယ်ကရေမှမဆုပ်ယူနိုင်တော့ဘူးပေါ့နိုင်ငံကချောင်းဝမ်းမီပြူပြီးဂျိုးဝမ်းဖွဲတာဖြစ်တယ်လို့အဲ့ဒီချောင်းဟာအင်တော်ကြီးကန်နေကိုစီးဝင်နေတဲ့ချောင်းစီးဝင်ရာကန်တဝိုင်းမှာ2,000-3,000လောက်ထိရွှင်နေထူထပ်သွားပြီးတော့ချောင်းနေရာလေးခုလောက်ကရွှင်ရည်စီးဝင်တာကြောင့်အင်းရေကောလာနေပြီလို့ဆိုပါရယ်ရွှင်ရည်အနေထိုင်လာတာကြောင့်ရေစီးရေလာမကောင်းတော့သလိုနောင်ခွေအင်းကနေအင်းတို့ကြီးရေအိုင်ထဲစီးဝင်တဲ့နန်းစန်းသားချောင်းမှာလည်းရွှင်ရည်စီးဝင်မှုတွေရှိနေပြီးချောင်းအထက်ဘက်ကရေမြုပ်ဖူးတဲ့လေတွေလည်းရေမြုပ်တာတွေဖြစ်လာတယ်လို့ညံပင်ဒေတာခန့်သူကလည်းအခုလိုပြောပါရယ်တုံတုံကခိုင်တော့ပြန်တုခွင့်ရတယ်လုံးတုံကရေကအချိန်တိုင်းနှောက်တယ်တဖြည်းဖြည်းအနေထိုင်လာတော့ရေကပြက်စီးလာတာရေစီးရေလာမကောင်းလာတာပေါ့နန်းစန်းတာချောင်းအထက်ဘက်ကလည်းအရင်မမြုပ်တဲ့လဲတွေမြုပ်လာတယ်။အာနာသိမ့်မီနောက်ပိုင်းမှာတော့အင်းတို့ကြည်ကြာဂျိုဝိုင်းတတော်တွေမှာရွှေသူပမူတွေပုံမှန်များပြားလာပြီးသူပေါ်နေတဲ့ဘဟုပန်းစီခံရတွေရှိခဲ့ပေမဲ့အဲ့ဒီနောက်နေရောညပါမယက်မနာသူပေါ်နေစေဖြစ်တယ်လို့သိရပါဗျ။မြစ်နာသတင်းချန်နေရေးရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်တွင်းအားနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် App, Facebook စာမျက်နှာ, YouTube နဲ့ Website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။